မင်္ဂလာပါတူစာ reading channel ကနေကြိုဆိုပါတယ်မောင်ထွန်းတို့ဘာသာပြန်ဆိုထားသောနှလောကအခန်း16ကိုဆက်လက်တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်လူတယောက်အနေဖြင့်နေရာတစ်နေရာသို့ပထမဆုံးချိန်ရောက်သွားသည့်အခါများတွင်ထိုနေရာနှင့်ပတ်သက်၍ပထမဆုံးဖြစ်ပေါ်လာသောအတွေ့အမြင်သည်အများအားဖြင့်လွဲမှားတတ်ပါသည်သို့တော်လည်းယခုကျွန်တော်တို့ရောက်လာသည့်နေရာနှင့်ပတ်သက်၍မူကျွန်တော်တို့၏အမြင်သည်လွဲမှားဖွယ်ရာရှိလိမ့်မည်မဟုတ်ပါ။ဤမျိုးသည်ပျော်စရာကောင်းမြတ်မျိုးတစ်မျိုးမဟုတ်ကြောင်းကိုအခြေအနေရရကအတိအကျဖော်ပြလျက်ရှိပါသည်။အမှန်တော့လဲတာယာလှပသောတတ္ထုတွင်မျိုးဟူ၍မရှိသလောက်ရှားပါလှပါသည်။ထွေကျင်ဤမျိုးသည်သူတို့၏အရက်သုံးစကားဖြင့်ပြောရမည်ဆိုပါကမြူကျန်းတစ်မျိုးဖြစ်သည်။လူအလုံး၏ဘဝသည်တတ္ထုတွင်လုံငန်းအပေါ်၌တည်မီနေသည်ထွေကျင်ဤကြောင့်မိသွေးကုမ္ပဏီသည်အဆက်အတန်းမြင့်သည့်စီးပွားရေးလုပ်ငန်းရှင်ဖြစ်သားမကအလုပ်သမားများအပေါ်မျှတစွာဆက်ဆံတတ်သည်ဟုအသည့်အမှတ်ပြုခံရသောကုမ္ပဏီဖြစ်သည်သို့တော်လည်းအကျိုးစီးပွားများစွာဖြစ်ထွန်းခြင်းမရှိပေဆုတ်ဆုတ်ပြီးကျင်းမြောင်းသောမြေမှထုတ်လုပ်ရခြင်းဖြစ်၍ထွက်ရှိသည့်ကြောင့်မိသွေးကအမျိုးအစမကများများဆဆလက်မထွက်ကျွန်တော်ရောက်သွားသည့်အချိန်ကလုပ်ငန်းကျဆင်းနေခြင်းဖြစ်ရာမြို့ဤစီးပွားရေးအခြေအနေသည်မကောင်းလှပါရင်းအခြေအနေမျိုးတွင်ရင်းလုပ်ငန်းတစ်ခုတည်းအပေါ်၌သာလုံးဝတည်မီနေရသောထွေကျင်ဤမျိုးသည်တိုးတက်ဖွံ့ဖြိုးမှုအားနည်းလျက်ရှိသည်အခြားသောမြို့များ၌တွေ့ရတတ်သည့်ပျော်စရာရွှင်စရာနှင့်အပန်းဖြေစရာဟူ၍လုံးဝမရှိသလောက်ဖြစ်လျက်ရှိပါသည်မြို့ပေါ်တွင်ဈေးရုံမရှိပါလူနာတင်ရင်လည်းမရှိပါဓာတ်မှန်လည်းမရှိပါမြို့အတွက်ချမှတ်ဆောင်ရွက်နေသည့်ကျန်းမာရေးဆိုင်ရာလုပ်ငန်းများကလည်းမကောင်းပါအကယ်၍ကူးဆက်ယောဂတစ်ခုခုသာကြာရောက်လာနိုင်ရင်မနိုင်မနှင်းဖြစ်ကုန်မည်ကိုလွန်စွာစိုးရင်ရပါသည်လူနေအိမ်များသည်အမြဲတစေဆွတ်ဆူထိုင်မှိုင်းလျက်ရှိသည်အိမ်ယာပြုပြင်သည့်စနစ်ကလည်းထိကရက်ဆန်းနိုင်လာပါသည်ရေလုံလုံလောက်လောက်မရသည့်အိမ်တွေအများကြီးရှိနေသည်အချို့ရေရသောအိမ်များတွင်လည်းမိဖို့ကြောင့်ပကံခွက်ရောက်စေးသည့်နေရာတနေရာထဲမှသာရ၏ထိုပဝင်းကျင်မျိုး၌စေဝါကူတာမှုလုပ်ငန်းလုပ်ရသည်မှာအစဉ်ပြေဖို့ခက်ခဲလာပါသည်။ကုမ္ပဏီသည် Twin Two အလုပ်သမားများနှင့်သူတို့မိသားစုများ၏ကျန်းမာရေးအတွက်ဆရာဝန်တဦးခန့်ထားကတက်အားသက်၍ဆောင်ရွက်ပေးနေသည်မှာမှန်ပါ၏။သို့တော်လည်းကြောင်းအလွန်ကျသောဤအရက်ဒေသမျိုးမှဤအလုပ်မျိုးကိုလာရောက်လုပ်ကိုင်လိုသူမှာမရှိသလောက်ရှားပါလှပါသည်။လွန်လေပြီးသောနှစ်များအတွင်းကထရီဂျင်းနေမျိုးသူမျိုးသားများသည်ကောလိပ်ကျောင်းမှထွက်ဆအတွေ့အကြုံလုံးဝမရှိသည့်ဆရာဝန်ပေါက်ဆများအလုပ်ကိုဟုတ်တိပတ်တိမရှိသည့်ဆရာဝန်အိုကြီးများဈေးပညာတပိုင်းတန်လန်းဖြင့်ထွက်လာကြသည့်လိုင်စင်ရဈေးဆရာကြီးများနှင့်ကြုံတွေ့ကြရပါသည်ထိုလူစုများသည်အလုပ်ခွင်၌မြဲမြဲဆွဲဆွဲအခြေချကြသည်မဟုတ်ရောက်လာလိုက်ပြန်သွားလိုက်ဖြစ်နေသည်ကိုသာမြင်တွေ့ကြရသည်ထရီဂျင်းတို့ရောက်လာကြသည့်ဆရာဝန်များထဲတွင်အစိုးဆုံးမှာအခြားအယက်ဒေသများ၌မအောင်မြင်၍သို့မဟုတ်နာမည်ပြည့်၍ရောက်လာကြသူများဖြစ်သည်ယင်းတို့အထဲတွင်တခါတရံအကျင့်စာရိတ္တပြက်ပြား၍ဆရာဝန်မှတ်ပုံစရင်မှပယ်ထုတ်ခံထားရသူများပင်ပါလာတတ်၏ထိုလူစားမျိုးများသည်ထုံးစံအတိုင်းလူအများကအာယုံမဆိုင်နိုင်သည့်ကြောင်းကြိုးကြောင်းကြားနေရ၌လာ၍ရှောင်မုန်းကြခြင်းဖြစ်ရာအလောက်အပေါ်တွင်စေတနာမရှိကြကျွန်တော်အရင်နေသွားသည့်ဆရာဝန်မှာအရက်သမားတစ်ယောက်ဖြစ်၍အရက်အတော့လုံယောဂဖြင့်ကျွန်တော်မရောက်မီကလေးတွင်ကာတစ်စိတ်တဆဆေးရုံသို့ရောက်သွားခဲ့ပါသည်။ဤအကြောင်းများကြောင့်ကျွန်တော်တို့ဆိုက်ရောက်သွားသည့်အခါမြို့သူမြို့သားများသည်လိုက်လိုက်လဲလဲကြိုဆိုခြင်းမပြုကြပါ။ဆရာဝန်တစ်ယောက်ဆိုက်ရောက်လာခြင်းသည်သူတို့အတွက်အထူးအဆန်တစ်ခုမဟုတ်တော့သည်နှင့်80 နှစ်ဘာသာလဝလုံနေကြခြင်းဖြစ်ပါသည်။အမှန်တော့သူတို့သည်တဖတ်သားအပေါ်ခေမင်းရင်းနှီးတက်သူများဖြစ်ကြသည်အကျဉ်းနာတရားထားတတ်သူများလည်းဖြစ်၏တကယ်တော့ဝေးလူမျိုးများသည်သစိမ်းတရားဆံများအပေါ်၌ယုံကြည်မှုအပြည့်ဝရှိသွားသည်နှင့်တပြိုင်နက်တရင်တနည်းပေါင်းသင်းဆက်ဆံပြီးရရောစွာဧဝတ်ဂျေပွန်တက်သည့်လူတစ်မျိုးဖြစ်သည်မဟုတ်ပါလားထွေကျင်နေမျိုးသူမျိုးသားများသည်သူတို့ခြံသို့ကျွန်တော်ရောက်သည့်နေ့ကခရီးရောက်မဆိုင်ကြည့်ရှုကုသပေးခဲ့ရသောပထမဆုံးလူနာနှင့်ပတ်သက်သည့်ဖြစ်ရပ်အပေါ်များစွာစိတ်ဝင်စားခဲ့ကြသည်ဤဖြစ်ရပ်ကိုအကြောင်းပြု၍ကျွန်တော်အပေါ်တွင်
အထင်အမြင်ကြီးခဲ့ကြသည်တလေးတစားလည်းရှိခဲ့ကြ၏နောက်ဆုံးတွင်ငါတို့အဖို့ယဉ်ကျေးချေငံသောဆရာဝန်ကောင်းတစ်ယောက်တော့ရပြီဟုသောမျှော်လင့်ချက်လည်းထားခဲ့ကြသည်ဆောင်မီးသွေးကုမ္ပဏီမှမန်နေဂျာဒေးလီဝုဒ်စာသည်သူရခင်ကစစ်တုံးခဲ့သည့်အလေးအထားကိုပဲဖြတ်ကကျွန်တော်တို့အိမ်သို့တကူးတကအလေလာသည်ယဉ်ကျေးတိမ်မွေ့စာဖြင့်နှုတ်ဆက်စကားပြောသည်သူအလေလာပြီးသည့်နောက်ပိုင်းတွင်ကျွန်တော်တို့ထံထင်းများနှင့်ကြောင်မီးသွေးများပို့ပေးသည်ကျွန်တော်တို့ဇနီးမောင်နှံအဖို့ကောင်းကောင်းမီးလုံပြီးနွေးနွေးထွေးထွေးနေလို့ရသည့်လက်ဆောင်များဟုဆိုနိုင်ပါသည်ကျွန်တော်တို့၏အင်ရှင် Mrs. Morgan သည်လည်းရခင်လူနှင့်ဆက်ဆံသလိုမဟုတ်များစွာအချိုးပြောင်းလာသည်ကျွန်တော်တို့၏အဲကဲပြတဲ့မောင်များတွင်တက်ရက်တန်ရှင်းသောခန်းစည်းများလဲလဲပေးသည်ကျွန်တော်ဇနီးအားအလွန်အရသာထိုးသည့်ဝေးကိတ်မုတ်ဖုန်နည်းများတင်ကြားပေးမည်ဟုပင်ကတိပြုသည် Mrs. Morgan သည်အယက်ပုပ်ပုပ်အသားမဲမဲဖြစ်သည်သူ့ယောက်ျားသည်လွန်ခဲ့သောနှစ်အနည်းငယ်အတွင်းကကြောင်မီးသွေးတွင်းပြူကြရာ၌ပါသွားခဲ့၏လင်းယောက်ျားဆုံးမခဲ့ရသည့်အတွက်စိတ်နှလုံးထိခိုက်ကြေကွဲခဲ့ရသော Mrs. Morgan သည်ကျွန်တော်တွေ့ပူခဲ့သည့်ဒေါက်တာကင်မရွန်၏အိမ်ပေါ်ဇနတ်နှင့်မတူအလွန်စကားနယ်သည်သူ့အတွင်းနှင့်သူမြူမြူတိတ်တိတ်နေတတ်သူဖြစ်၏အခုဆိုလျင်ကျွန်တော်သည်ကျွန်တော်ဤစေကူတာမှုလုပ်ငန်းတွင်၌ကျင်းလေကျက်စားနေရပြီဖြစ်သည်။ကြောင်မီးသွေးတွင်အနည်းရှိလူနာများဖြင့်ပြည့်ကျက်နေသောဆေးကန်းထဲတွင်နက်နက်တစ်ကြိမ်ညက်နေတစ်ကြိမ်ပုံမှန်ထိုင်နေရပြီ။ဒူးရောင်၍အကျောဆွဲ၍အစစ်အမြစ်ရောင်၍အစစ်အမြစ်လွဲ၍ကိုလက်အင်ကအစိတ်ပိုင်းတစ်ခုခုတွင်ဒဏ်ရာရ၍လာကြသည့်အလုတ်သမားဇနီးများနှင့်သားသမီးများသူတို့ကိုခန္ဓာများမှထွက်နေသည့်ချွေးနံများသည်ပဝင်းကျင်လေတုတဲတွင်ထောင်ထောင်ထားလျက်ရှိသည်ဈေးကန်းသို့မလာနိုင်သည့်လူနာများကိုမူအိမ်တိုင်ရာရောက်သွား၍ကြည့်ရှုကူတာပေးရသည်ထိုလုပ်ငန်းအတွက်ကျွန်တော်သည်နေ့စဉ်တနေ့လျင်၄နာရီ၅နာရီခန့်အချိန်ဖြုံးရသည်ချိုးတက်မှုများနှင့်လိုအပ်ချက်များရှိတော်လဲရင်းအားနည်းမှုများကြောင့်ဝေလာမသည့်ကျွန်တော်အလုပ်သည်အလွန်အဖိုးတန်သောအလုပ်ဖြစ်ပါသည်ကျွန်တော်သည်ကိုလုပ်နေရသောတော်ဝင်ဝတ္တရားများအတွက်ဂုံမယုံမိပါသည်အလားအလာကောင်းနေသောအနာဂတ်ဘဝရှည်ရူးကိုတွေးကကို့မျောလင်းချက်နဲ့ကိုဝမ်းသာကြည်နူးလျက်ရှိပါသည်မြည်တို့ပင်ဖြစ်စေထွေခြင်းဤသည်ညို့အင်ကနှင့်မညီညွတ်သည့်အခြားသောလူအချက်များအမြောက်အများရှိနေပါသည်သည်ပေါင်းတင်ဆက်ဆံရေးဆိုင်ရာပျော်စရာရွှင်စရာအပန်းဖြေစရာများမှာမရှိသလောက်ဖြစ်သည်မြို့ပေါ်တွင်ရုပ်ရှင်ရုံကလေးတရုံမျှပဲမရှိပါကျွန်တော်တို့လင်မယားသည်တောင်ပိုင်းဒေသကိုမျက်နိုးသူများဖြစ်ကြသည့်အားလျော်စွာပတ်ဝန်းကျင်ရှိတစ်တော်များလယ်ကွင်းများနှင့်မြက်ခင်းများစီတို့မကြာခဏအပြင်းပြေလမ်းလျှောက်လေရှိကြသည်သို့တော်လည်းနေရထိုင်ရသည်မှာအလွန်ကျဉ်းမြောင်းသောတောင်ကြားဒေသအတွင်း၌နေထိုင်ရခြင်းဖြစ်၍စိတ်ကျဉ်းကျက်လာပါသည်ဘယ်ကိုပဲကြည့်ကြည့်မဲနဲ့နေသောအရာများကိုသာမြင်တွေ့နေရ၏ဆိုပြေစိမ့်လန်းသောဇကြမြက်ခင်းပြင်များကိုမြင်ရဖို့ဆိုသည်မှာမလွယ်ကူလှပါတောင်တန်းကြီးများကြား၌မြေမြုပ်ခံရသလိုဖြစ်နေသည့်ခံစားမှုသည်စိတ်တွင်အမြဲတစ်စေညှိတွယ်လျက်ရှိသည်သို့တော်လည်းကျွန်တော်တို့သည်ငယ်ရွယ်သူများဖြစ်သည်ကိုယ်စိတ်နှစ်ပါးကျန်းမာကြသည်တယောက်နှင့်တယောက်အယူအမူချစ်နေကြသည့်အချိန်ဖြစ်သည်ထို့အပြင်လဲကျွန်တော်တို့နှစ်ဦးစလုံးတွင်ကိုဘဝဤထူးခြားမှုနှင့်ချိုးယွင်းမှုများကိုကြည့်၍ပြည့်ရပြုနိုင်သောစိတ်ဓာတ်ရှိကြသည်ထို့ကြောင့်လဲကျွန်တော်တို့နှစ်ယောက်စိတ်ညစ်စရာဟူ၍ရှာမတွေ့အရှိန်ရှိသမျှပျော်၍တာနေကြသည်မွန်လွယ်ပိုင်းသည်ကျွန်တော်အားချင်းဖြစ်သည်ကျွန်တော်တို့လင်မယားသည်မွန်လွယ်ပိုင်းဆိုလျင်အိုမင်းမဆွမ်းဖြစ်နေကြရှာသောမြင်းပူကလေးရှိရာကြောင်မီးသွေးတွင်မြင်းဆောင်စီတို့အလေသွားလေရှိသည်ဤမြင်းပုကလေးများသည်ဝင်းနေဤမြက်ခင်းသာလျင်ရှိသောကုန်းတန်းကွင်းပြင်တဲ၌ကြက်စားခဲ့ကြရသည့်တတ္တဝါဖြစ်ကြ၏အလွန်အာအင်တမာကြန့်ခိုင်ပြီးအမွေးအမြင်ထူသောတတ္တဝါဖြစ်၏သူတို့ထဲမှအများသည်ကြောင်မီးသွေးများတင်ထားသည့်ဇလားတွဲများကိုစွဲယူပို့ဆောင်ပေးကြသည်ထိုအလုပ်သည်ကြောင်မီးသွေးတွင်တဲ၌သာရှိသဖြင့်မြေအောင်မြင်းဆောင်တဲ၌သာနေကြရပြီအချိန်ရှိသမျှ
ထို့ကြောင့်လေသူတို့ထဲမှာအများစုသည်ညံ့မြင့်မြင့်များဖြစ်နေကြသည်အခုကြတော့လေသူတို့ခင်ဗျာအာအိမ်ကုန်ခန်းနေကြပြီအတက်ကလည်းကြီးပြီအလောက်ကိုလုံနိုင်စွမ်းမရှိကြတော့ထုံးစံအတိုင်းဆိုလျင်အလောက်မလုံနိုင်တော့သည့်မြင်းပုံများအားပယ်ကြည့်ရဟောလန်စတော့နိုင်ငံသားတိုင်းပြည်များတို့တင်ဖို့ကအသားစားအဖြစ်ရောင်းကြသည် တိုးတော်လေကိုကျင်းစာနာတတ်သောမန်နေဂျာလီဝစ်ကရောင်းချသည့်အလုပ်ကိုလုံးဝမလုပ်တော့ဘဲမြင်းပုကလေးများအားဘေးမဲ့ပေးကခြံဝင်းအတွင်တွင်၍အစာရေစာကြွေးသည်နေသာသောနေများဆိုလျင်မြင်းပုကလေးများအားလွတ်လပ်စွာနေနိုင်အောင်လှုပ်ပေးထားသည်သူတို့ဤဘဝကိုငြိမ်းအေးချမ်းသာစွာအဆုံးသတ်ခွင့်ပြုထားခြင်းဖြစ်ပါသည်ကျွန်တော်တို့သည်သူတို့အားလုံးနှင့် ရှင်းနေနေကြသည်နေကာတင်ကြစနတ်နှင့်တက်ဖီတို့သည်ကျွန်တော်တို့၏အချစ်ဆုံးမြင်းပုကလေးများဖြစ်သည်ကျွန်တော်တို့သွားတိုင်းပါသည့်မုံလာဥနေနှင့်တကြားလုံးများကိုအလွန်ကြိုက်ကြသည်ကျွန်တော်တို့ကအစာကျွေးပြီဆိုလျင်သူတို့သည်သူတို့၏တကောင်းစားအခန်းတွင်မှဥကောင်းကိုအပြင်ထုတ်၍မမြင်မကန်းဖြင့်အနက်ခံ၍ရှာထူးထူးကြမ်းကြမ်းလေးများဖြင့်ရက်၍အစာကိုယူစားတတ်ကြပါသည် ရန်ဖန်ရခိုင်များတွင်မြင်းစောင်းနှင့်ရောက်နေကြသောကျွန်တော်တို့ထံလူတစ်ယောက်ရောက်လာတတ်၏ထို့သူမှာကြောင်မီးသွေးတာလျင်ထွက်သောဂန္ဓာယလူဒေသ၌ကျွန်တော်တို့၏အရင်းနှီးဆုံးမိတ်ဆွေတအူးဖြစ်လာခဲ့သည့်ခရိုင်နယ်မြေသူနာပြုဆရာမဖြစ်သည်အသက် 40+ ထိထိုက်တန်တန်မှတ်တမ်းတင်ရလောက်အောင်အရေးအချင်းပြေဝခဲ့သူတအူးဖြစ်ပါသည်ဇင်းယုံလက်တွေသူနာပြုတင်နာမှစဉ်စား ထွေးချင်းနေခရိုင်နယ်မြေတာဝန်ခံသူနာပြုဆရာမခန့်အချင်းခရရာသောအချိန်တွင်အော်ဝင်ဒေးဗီသည်အသက်20+ငါးနှစ်မြတ်သာရှိသေးသည်ချက်မဲလန့်ရှိသူ့နေအိမ်သည်ကျွန်တော်တို့နေသည့်အိမ်နှင့်ထူးမခြားနာပင်ဖြစ်သည်အအေးတံကိုခံရသည်အိမ်တောင်ပရိဘောကဟူ၍ဟုတ်တီပတ်တီမရှိသူ့ဤနယ်မြေသို့ရောက်လာစမှာလဲကျွန်တော်တို့လိုပင်ဖြစ်သည်မြေသူကမှဂရုတစိုက်နှင့်လှိုက်လဲဖော်၍စွာကြိုဆိုခြင်းမရှိ တိုးတော်လေအော်ဝင်သည်ဒါရီကိုအရေးမထားသူ့အလုပ်ကိုသာထက်တန်သောစေတနာဖြင့်လုပ်သည်အချိန်အခါရာသီဥရုမွေမှုန်မိုင်းမဲ့နဲ့တော့တောင်တန်းကြီးများပေါ်ရှိလူသွားလမ်းများပေါ်တွင်ခြေရာထက်မြသွားလာလှုပ်ရှားကနာဖြားမကျမ်းမှဖြစ်သူများထံအရောက်သွားသည်ဈေးလက်ဒေတာဘုတ်အဖွဲ့မှဖွင့်လှစ်ထားသည့်စည်းကမ်းသို့လူနာအနှဲငယ်များအားသူ့တက်ထားသည်၍ပြုစုကူတာပေးခဲ့သည် ထိုစဉ်ကကွန်မြူနီဆရာဝန်မှာဒေါက်တာဂဲလိုအမည်ရှိတက်ကြီးရွယ်ဦးအဖိုးကြီးဖြစ်သည်ဂဲလိုသည်အသက်ကကြီးပြီးအရေးအချင်းကမပြေရသည့်အထက်ခပ်ပော့ပော့နေတတ်သူဖြစ်သည့်အဖြစ်အော်ဝင်ခင်ဗျာပါအကူညီမမရစိတ်ညစ်စိတ်ရှုပ်ဆရာများနှင့်သာအဆက်မပြတ်ရင်ဆိုင်နေရရှာသောအော်ဝင်သည်အလုံးမှထွက်လို့စိတ်ကိုယ်သာအပြင်းအထန်တိုက်ခိုက်တွန်းလှန်နေရ၏သူရောက်စနွေရာသီကုံဆုံးခါနေတွင်ထွေးချင်းနေ
go type here yan ne, tain chow da si yan. Me do me bumpulo yami who don't lend you mumu, jalo yanya, Dauta gelo tandwadi. Dauta gelo ga, gongmo sasan bioso jemabu, yan yan san san sasadi, supu jemang lodi, a mano, jingedo, jodi a goose a yoga ma pili pita shidima, e di da apo, a two santa kuro maho. Shoga pila the mia lunamia ah, say she less she pit, say wa kuda beza madaba, a char song yasia nilan and meshi. Oh, when the Saint Kong Mugo, tut ure bin yesadi. Twenty ni she, jerim yama yamago namuna appear you re. Goddam you, jama y tanado boga, say say kindly. E ye rim ya dema, dreaderin the ben need nemazo, madam machin pinny lame you who, do titita yonji nidi mahobala. Lisa Shinai a dreamabe, Gajima, Jin and Sang Yaladi. Trejini mu, a neighbor Yakama Lumia don't swanidi. Go while and up my yidrin night. Uyang yoga boomia shinidi who, Jin and Gapo Yadi. Tatimbe, down me the dream money die a may pit. To yidrin go, babe bin like thee. Do not you see a magali eat, look I'm bondi. The men that there, not shed shim yada pity who do. Dito we pandamia, boladi. Tuna. Jay long so I feel so la jaddy. A two the pit, new boy she would jam yama, but I easy at the choga,
Tu na piu siya ma di. Tu yi lo bang kwen tra. Po yu lo gang ke jen piet di hu. So sui la cha di. Do do le. La dui po bao la di a jo piet ho mu go. Nyam nyin ku dui piet ni di. Nau ta. U yao ngam cha yo ga. Thay yu piet du ma shi da lao piet doa di. A chen a neng e a dui ma bin. Gu sa yo ga di. Teng chou mu ao du yao la di. O wen ga ro. Da rui gu ga yu ma tha. Tu lo ni cha a lo miya go. Lo miya rang lo ni di. Lu am nya yi. Chi nyu li za mu di. Tu tan tu. Si sen la ni di go. Tu ta pye pye jen. Ta di tha mi la di. Mong te de ao du du a ji miya go. Tu ye ma sa ya ro. Lu am nya ga. Tu a. A chen me yu toa la na yen. Da ka am nya puen pi cha di. Be ni a ma be dui dui. Puen li yi ni zwa. No se cha di. Chang doa chang bian kali ta nghe miya ga le. Tu go dui la yin. A yi te yu no se cha di. Chang mi dui dui ma bian la cha do. A lo ta ma miya ga le. Piong yue yi yue no se cha di. Me ma miya ga le. Tu a. Pek ho bi. Sang mi bo bi nai tan gang ga. La pe yi ta kwa. Mo ta ku pi. E khan di. To na. To ne a gong rin. Biyo sa ma pi lao di a pi ta ku. Bo bao la di. Nam ye gong ni ma. O wen a. A gong sa sa bing di zi. La sang chi mi jin bi di. To sen a ka ga. Chang mi dui long an a shen. Pe yu pe ye pi ni di. A lo ta ma miya a ni pi. A chen pi bin. A lo sen gui me ya. A chen da wa si kwe ga. Ta le si sen ni ya chen pi di. Mi du ma. Lo ka a pi ma khan sa ja ya. I cha re ma be. Mi du ga ma. Tai pi ma tai tong ya be ne. Si ya ma a. La sang ta ku pi na ya. Ngui ji te wen cha di. I la sang di. Si ya ma o wen a dwa. Nya swa a ju shi ge yi. Nisi ne a miya. Papa le se man kai yi go. Che lin toa ni ya di bo wa ma. Chet chen lo miya toa di. Kai yi du la di ne a miya. A lo miya di. Ye khen ga ta po mo yue. Duin je ti yao la ke le di. Chano. Si ya ma de bi ne. Pata ma zong jen so mi ja di ma. Che piya bi ya di lu na a. Lai po se nga piya di. To se nga. O wen de bi di. Sabay ne la jen piya yi. Sabay ma. Ten luen ta pa mu ge me ni bi piya to le. Khaing ma tong ten se. Tong yu ya ni se bin piya pa di. Chano ni dui chen ga. De bi di. A ta li za kwan na ni shi ni bi piya yi. A yam yam ye. Go long go de tong tong. Long ji pao la ni. Jan ma tan suan di. Tu miya na di. Yin je di nyin di. Ji lin do miya lo miya di. Yu ta piu sin chen ni. Si ta na ta ta jen miya ru. A ten a sha po piya ni cha di. Chano yi a dui chong ne be. A piyan ba le le ma mi nai di. A chi a ni miu ni yin san kaya di. A jen mao a miya o miya shi ke di. Da cho lu na miya ma. Le ne miu. Ha li le ma. Pa ra gu siya wen ta u bin le yin. A jen ya ka se mi. A chi a ni miu pi di. Da wen ga shi ni de pi. Ma lo pe ni yu le me pi. Miu lin jen ne. Su dong jen miya a bo di mi ga. Nye si me yu. Lo ya ba di. To a ka miu rin. Chano a ni na. O wen de vi da shi ni ba di. Chano a ni na. Owen David da shi ni ba ga mya swa a shi de lu nai kadin pe nai yet ni de tu han amu ya khwa sait ku ta pisi kariya mya yu pe ni bon ne a pe saka pyo ni de le tan lo de zawe zawa phit ni do sait ko pe phyaw pe de chanaw lok kai ni de mya a long man kan cha thauk khan de ayit lakkhana mya a thin a sha pa ni de hu yong ji mi ba de ma cha so de lo tu ne chanaw de Mà lâu ta mà lâu ta áo, chếm nhau chạy trẻ là tì. Anh ạ thạc khô khăn gây đề nại, nhà chí tạc áo, lưu ta tì yào y ạ thạc khô, kê xe yì ạ trọt, ạp yên ạ thạc, xông kè lâu xa nì ạ trạc y. Tù y, xuế nì khăn ạ yê xì bù mẹ ạ bò, cho nò, tà ạ tà ọ phía khe yà bà tì. Tà khá tì yà, chào mì tùy truyền y, ạp yên bạp nhì bà nại, mà tò tà xa thi gạch tà yà yà xì tù mẹ, xì Tu yi la suay ro sa bain gu ni yue. Chana a yin xiang ni ni ta di. Luna a ting nyin yi si swa phi piong yue. Yi yue. Tati shi shi. Yin sang ni ta di gu. Dui ya ba di. Po yue chi ju gu gong di. Tu yi lo yad ku ma. Tu se gu ni tu. Kali di ngay miya ni. Ta ji yue u miya a dra. Si gang di kan puin ta jin phi bi di. Si gang puin ta di a kan ga gu. Ni zin. Tu yi te ma. Sai to yue bi di. A ta ma ji di, a jin sa rai gu, di ta tin sha zwa. Po bia ni di lo ye da ku hu,
ကျွန်တော်ဆိုချင်ပါသည်အများအားဖြင့်သူသည်သူတစ်ပါးအတွက်သာစဉ်းစားတတ်သည့်မေတ္တာတရားရှိထားသည့်စကားများပြောဖို့လဲဝင်လေးသူမဟုတ်ညပဲချိန်ပဲခေါ်ပင်ပန်းနွမ်းနေသည့်အရေးအခြေမပြတတ်သူသည်မိရိုးဖလာဓလေ့ထုံးစံအရစင့်ကြံလိုက်နာတတ်သည့်ဘာသာကမ်းရှမ်းသူသူတော်စင်မတအုံမဟုတ်ပါကော်ဖီနဲ့စီဂရက်ကိုအလွန်ကြိုက်သည်နောက်ပိုင်းတွင် ပီယာလေးတစ်ခွက်တစ်ဖလားပင်မော့တတ်သည်ဘာသာရေးဝတ်ကြောင်းအများပြရှိတော်မျိုးတွင်သူသည်ဖျားရှိကိုကြောင့်တို့သွားခဲ့သည်ဘာကြောင့်မသွားတလဲဟုမေးလျင်အလုံများလို့ဟုအပြုံးဖြစ်ဖြေတတ်သည်ကျွန်တော်နှင့်ဆက်ဆံရသည့်အချိန်ကာလများအတွင်းတွင်သူတစ်ပါးအကြောင်းမကောင်းပြောသည်ကိုတကြိမ်တစ်ခါမှပင်မကြားဘူးခဲ့ပါသူသည်လိမ္မာပါးနှင့်ပါသည်ဟုဆိုသောအမျိုးသမီးများတွင်စိတ်ရင်းမဝင်ပါသို့တော်လည်း တံပိုးမဖြတ်နိုင်လောက်သည့်ထိုးထွင်းသိမြင်တတ်သောဉာဏ်ရည်ဉာဏ်သွေးကိုပိုင်ဆိုင်ထားသူဖြစ်သည်အကျက်အတဲတစ်ခုကိုဖြည့်ရှင်းနိုင်သောအစွမ်းအစာများလည်းပြည့်စုံသူဖြစ်သည်ကျွန်တော်ဘယ်တော့မှမမေ့နိုင်သည့်ဖြစ်ရက်တစ်ခုရှိပါသည်တညတွင်ကျွန်တော်သည် cottage inn အတွင်းသို့ဦးအတက်ပေါက်သောလူနာတစ်ယောက်အားအရေးတကြီးခွဲစိတ်ပေးနေသည်ထိုအခိုက်တွင်လက်စက်မီးပြတ်သွားသည့်ဖြစ်မှောင်နှင့်မမဲတဲ့တွင် ကြံရမရဖြစ်နေရသည်ဤအခိုက်တွင်သူသည်ဖြတ်ခနဲ့အပြင်သို့ထွက်သွားပြီးမီးတလုံးကင်၍ဝင်လာသည်သူယူလာသည့်မီးနှစ်ပင်ခွဲစိတ်ကူတာမှုလုံးငန်းပြီးပြတ်သွားသည်သူယူလာသည့်မီးလုံးမှာသူ၏ပိုင်စကယ်မှမီးလုံးဖြစ်ပါ၏ထိုအနက်ရောင်ပိုင်စကယ်အိုသည်သူနှင့်ခွဲမရနိုင်တော့သည့်အစိတ်အပိုင်းတစ်ခုသဖွယ်ဖြစ်နေပါသည်ညပိုင်းအရေးပေါ်လူနာကြည့်အပြီးတွင်သူသည် ကျွန်တော်အားကော်ဖီပူပူခါခါတစ်ခွက်တိုက်သည်ပြီးလျင်ကျွန်တော်အားနှုတ်ဆက်ခါစပိန်ကိုဖြက်လက်သွက်လက်စာနင်း၍သူ့စေကံပေးရှိသူ့အိမ်သို့ပြန်သွားတတ်သည်ကျွန်တော်ကသူ့အားကြည်စည်သည့်သဘောဖြင့်သူ့ကိုနှစ်ပိန်နှစ်ပိန်ခီယာတက်ထားသည်ဟုပြောသည်သူ့ဘာကြောင့်လက်ရှိအလုပ်ထက်ကောင်းသောအလုပ်ကိုမရှာတာပါလိမ့်ဟုကျွန်တော်မကြာခဏတွေးမိသည်တွေးမိတိုင်းလဲသူ့အပေါ် အံအောင်ခြင်းဖြစ်မိခဲ့၏သူလေ့ကျင့်သင်ကြားပေးခဲ့သောသူနာပြုတ်ဆရာမများသည်နေရာကောင်းများ၌ထိုင်နေကြသည်တအူးဆိုလျင်မကြသေးခင်ကပင်လီဘာပူမြို့စင်းယုံတည်ကြီးတွင်မေထရွန်ခေါ်သူနာပြုတ်ဆရာမကြီးရာတို့ကိုရသွားခဲ့၏ဈေးပညာကြားနေတဲ့မှဣတရင်လေးကိုဖက်လိုက်ရသောကျွန်တော်ကသူ့အားစိတ်ထဲရှိသမျှကိုမပြောဘဲမနေနိုင်ပါ အဲ့ဒီရာတို့ကိုခမည်းရတဲ့နဲ့ခမည်းနဲ့အထိုက်တန်ဆုံးအလုပ်ပြမဖြစ်ပါဘူးဆရာမဒေးဗီကကျွန်တော်အားပြုံးရွေကြည့်ပြီးပြောသည်ကျမကလူတွေကိုအုတ်ချုပ်သူနေရာမျိုးဆိုမတော်ဘူးခွဲစိတ်ကူတာတဲ့အလုံမျိုးကြတော့လဲတိတ်မဟန်ဘူးကျမနဲ့တင့်တော်တဲ့နေရာကဒီနေရာပဲကျမအဖို့လဲနေရတာပို့ပြောတယ်တနေ့တော့နနက်နနက်စာမစားမီကျွန်တော်အဝတ်လဲနေခိုက်တွင် Mrs. Morgan တယောက်အပြေးအလွှာအလန့်တကြားဝင်လာသည်မစ္စတာလီဝစ်ကဒေါက်တာနဲ့တွေ့ကျင်လို့တဲ့အိုးအိုးဆရာမဒေးဗီကြောင်မီးသေးတွင်မနေကြသည်အောက်ထပ်တွင်ရောက်နေသည်သူသည်ကျွန်တော်အာမောကြီးသည်ဒေါက်တာမကြားသေးဘူးလားကျွန်တော်ကခေါင်းခါလိုက်ပါသည်ရင်ထဲတွင်လဲထိတ်ခနဲဖြစ်သွားသည်မနေ့ညကဆရာမဒေးဗီစပိန်နဲ့လူနာသွားကြည့်တယ်ဘာလာနက်စ်လေးဘက်ကိုသွားတာ မီးအားလက်စစ်တိုင်ကြီးလမ်းမပေါ်ကလပ်ဖြက်လဲကြနေတာသူမသိဘူးသူ့စပိန်နဲ့တိုက်မိပြီဒဏ်ရာရသွားတယ်တညလုံးမိုးရက်လေးထဲမှာနေခဲ့ရတာနေဆိုင်သမားတွေအလုပ်စင်မှတွေ့ကြတာအတန်ကြာငြိမ့်စိတ်နေပြီးမှသူကပြောသည်ကျွန်တော်ကတော့ကြောက်ရွံ့ကြိုးစားတယ်လို့ထင်တာပဲကျွန်တော်ဒီကောက်အင်ဂျီနဲ့အုတ်ထုတ်ကိုဆွဲယူကသူ့နဲ့အတူချက်ချင်းထွက်လာခဲ့ပါသည်လမ်းမပေါ်၌အရေးတကြီးသွားနေခိုက်တွင် သူမျက်နှာထားသည်အကြီးအကျယ်ပြက်လျက်ရှိသည်ဒေါက်တာမသိဘူးဟုတ်သူကရှစ်တက်တက်ကိုကြည့်၍ပြောသည်ကျွန်တော်ကိုလက်ထပ်ပါလို့ပြောနေတာကြပြီဒါပေမဲ့ပြောလို့မရဘူးသူ့အလုပ်ကလွဲပြီးတခြားဘာကိုမှစိတ်ဝင်စားဘူးသူ့အလုပ်ကိုတိုင်တန်ရောစဉ်ကြည့်လို့နေအလုပ်သမားများကတဲပို့ထားသဖြင့်သူ့အိမ်၌ရောက်နေပြီဖြစ်သောဒေးဗီအားအချိန်များစွာယူ၍စမ်းသက်စစ်ဆေးကြည့်သည် ကျောရုပ်အောက်ဖက်အစစ်နှစ်ခုစလုံးကျိုးသွားသည်အောက်ပိုင်းတစ်ပိုင်းလုံးအကျောများတေကလှောက်ရှားနိုင်စွမ်းရှိတော်မူမှာဟုတ်ခေါင်းနောက်စေထဲမှာကြိုက်သည်ဟုသူပြောနေ၏ဤအချက်မှလည်းစိုးရင်ဖွဲရအချက်တစ်ချက်ပင်ဖြစ်၏
ထို့နောက်ကျွန်တော်တို့သည်သူ့အားဘူတာယုံသို့တည်သွားကြပြီးမိရထာဂတ်ဘို၏တွဲထဲ၌မွေရနှထက်ခင်း၍တင်ကားမွန်လွယ်ပိုင်းမိရထာနှင့်ကာဒစ်သို့ပို့ပေးပါသည်သူနှင့်တကွလီဝစ်နှင့်ကျွန်တော်လိုက်သွားသည်နောက်၃နိုင်အကြာတွင်သူသည်ကာဒစ်မြို့မတန်မဆွမ်းစေးရုံပေါ်ရောက်သွားပါသည်ထွေဂျီနီတို့ပြန်လာခဲ့ပြီးသူ့တည်င်းကိုစောင့်ညော်နေကြရပါသည်ပထမတော့သူ့အခြေအနေသည်ကောင်းလာဖွယ်ရာရှိသလိုလိုတည်င်းကြရသည်ထို့နောက်တော့အကြိမ်များစွာခွဲစိတ်ကုသနေရသည့်တည်င်းများခွဲစိတ်နေမှုသည်ရှည်လျားလှသည်ရှုပ်ထွေးလှသည်ကြောရိုးခွဲစိတ်မှုလုပ်ငန်းသည်များစွာကြဲ့ပြက်ခက်ခဲလှသည်မဟုတ်ပါလောဆရာမဒေးဗစ်သည်နိုင်ပေါင်းမြောင်များစွာနှိမ့်နေကူတာခြင်းလက်စစ်ကူထုံးတုံးခြင်းစသည်များနောက်ဆုံးတွင်ထိတ်လန့်ခြောက်ခြားစပွဲကောင်းသည့်အဆုံးအဖြတ်ထွက်လာသည်အမျိုးမျိုးစူးစားခဲ့ရသမျှအားလုံးအချင်းအနီးဖြစ်ရ၏ဒေးဗစ်သည်ဤဘဝတစ်လျှောက်လုံးလမ်းလျှောက်နိုင်မည်မဟုတ်တော့ပါတည်င်းပတ်ပေါင်းများစွာကုန်လွန်သွားခဲ့ပြီကျွန်တော်တို့ထံတွင်တူနာပြုတ်ဆရာမအသက်တအိုးရောက်နေပြီအသက်ငယ်ငယ်အလုတ်တင်ဆရာမလေးဖြစ်တော်လဲ။နယ်မြေတွင်အစဉ်ပြေမှုရှိပါသည်။သို့တစေလဲအော်ဝင်ဒေးဗစ်၏လှောက်ရှားအထောက်မှုများကိုတော့မတွေ့မမြင်ရတော့ပါ။ဆရာမဒေးဗစ်၏ဈေးကန်းသည်လုံးဝပြန်မဖွင့်နိုင်တော့သဖြင့်ကွယ်ပြောက်သွားခဲ့ရလေပြီ။နေရာတိုင်းတွင်ဆရာမဟောင်းကိုလွမ်းစွတ်တန်တားမှုသည်တည်ရှိနေပါသည်။တနေ့သောမွန်လွယ်ပိုင်းတွင်ကျွန်တော်သည်ချက်မဲလန့်ရှိအတောင်မပြူတော့သည့်ဈေးကန်ရှိမှဖြတ်လာခဲ့သည်စိတ်ကူးကြောင့်ပေလားဒို့ဒီမဟုတ်အတွင်းစိတ်အာယုံဤလှုံ့ဆော်မှုကြောင့်ထင်ရောင်ထင်မားဖြစ်လေသလားမပြောတတ်အတိတ်ကဖြစ်ရများကိုရင်ထဲမှတန်တန်တတဖြစ်မိသည်ကျွန်တော်သူ့အတန်ကိုပင်ကြားလိုက်မိသလိုရှိ၏ကျွန်တော်ဈေးကန်တကားကိုတွန်းဖွင့်လိုက်ပါသည်ကျွန်တော်ရင်ထဲတိတ်ခင်းနေဖြစ်သွားသည့်အထိလှုပ်ရှားစေခဲ့သောအရာတစ်ခုကိုမြင်လိုက်သည်ပင်တက်ကလထိုင်တလုံးပေါ်၌ထိုင်နေသူမှာသူဖြစ်သည်သူစပင်များသည်ဖွေးဖွေးလှုပ်နေကြပြီခါအနှင်းငယ်ကိုင်းနေသည်ယခင်ကထက်ညာစွာပိန်သွားသည်မစွမ်းမတန်ဖြစ်သွားသည့်ခြေထောက်များကိုစောင့်တထည်ဖြစ်ဖုံးထားသည်သို့တော်လည်းသူနာပြုတ်ဆရာမဝတ်စုံကိုတော့အကြအနာဝတ်ထားသည်သူပပတ်လဲတွင်လူနာများဝိုင်းအောင်နေသည်အများစုမှာခလေးတငယ်များဖြစ်၏သူသည်ဘိန်းတက်ကလထိုင်ကိုကျင်လည်စွာကင်တွေ့ပြီးအခန်းထဲတွင်လှုပ်ရှားသွားလာနေပါသည်ကျွန်တော်သည်တကားဝ၌မလှုပ်မရှက်ရက်နေမိသည်နောက်ဆုံးလူနာသူ့အပားမှထွက်သွားသည့်အခါသူသည်ကလထိုင်ကိုနောက်သို့လှည့်လိုက်သည်ကျွန်တော်ကရှေ့သို့တိုးသွားပြီးသူ့လက်နှစ်ဖက်ကိုတင်းကျုံဆုပ်ကင်ထားမိပါသည်ဤလက်များသည်အခြားသူများ၏လိုအပ်ချက်ဟုသမျှကိုအချိန်ကာလကြာမြင့်စွာဖြည့်ဆည်းပေးခဲ့သည့်လက်များမဟုတ်ပါလော။ဆရာမဒေးဗစ်အော်ဝင်းခမရနေကောင်းသွားပြီနော်။သူကကျွန်တော်အားကြည့်၍ပြုံးသည်။ဘာကြောင့်နေမကောင်းရမှာလဲဒေါက်တာ။ဒေါက်တာမမြင်ဘူးလား။ကျွန်မအလုတ်ခွင်ပြောင်းဝင်နေပြီလေ။သူ့အပြုံးသည်တိုး၍နှစ်လိုဝဲရဖြစ်လာသည်။ပြီးတော့ကျွန်မအခုထက်တိဘိန်းတွေပေါ်မှာပဲလေ။